ိုင်းဘတ်သူနိုင်နေ့ရက်တွေကြော်ဖြတ်ခဲ့တာကျွန်တော်တို့ရဲ့စာသင်ခန်းဟာ၄သိန်းနဲ့ဂျပန်စုကိုစုခူးမဲ့လူတော်လေးကိုစောင့်မျှော်နေတုန်းပါပဲလေညာနဲ့အလုံးသဘောကောင်းတဲ့ဆရာထက်ထက်မြင့်မြင့်နဲ့ချစ်ဆရာကောင်းတဲ့ကျောင်းသားကျောင်းသူများရသူတို့ဟာလာရောက်ချင်းပြိုင်ခွဲတငယ်ချင်းကိုကူညီဖို့အသိရှိနေပါတယ်။ဒါပေမဲ့လည်းလေးသိန်းနဲ့ဂျပန်စုကြီးကိုစုခူးနိုင်မှုမရောက်ရှိလဲဆိုတော့ကတော့အာတနေ့ပြန်ဘသူနိုင်စီတင်ကနေဆက်လက်စောင့်မျှော်နေသေးပါပဲခင်ဗျာ။ကျွန်တော်ကကျောင်းသားများရောကျောင်းပြည်ချင်းလုံးမြန်မာတနိုင်ငံလုံးချင်းပါစေ။ကျွန်တော်ညောလေးစုတည်တယ်မလာမလာမတော်ရရှိပါပါပြီဘယ်လိုလုံးကြပါအောင်ခက်တယ်ဘောပါလာကိုဖေးပါပါဆရာကြီးကျွန်တော်ငငယ်တော့လို့အဲ့လိုလုံးလို့ရရောရောမုန်းပြင်းနေပါခင်ဗျာ400ရပါပြီမေလာဆိုငါတဲ့နဲ့ပြန်ပြူနိုင်တီလာမေဟေးဟာအလုံးပဲမင်္ဂလာပါမင်္ဂလာပါဆရာโอเคယုံမိတန်ကြာကြည့်ရှုနေကြပြည်သူများအားလုံးလည်းမင်္ဂလာပါခင်ဗျာငါးရက်နဲ့ပြန်ပြည်သူနိုင်ဆိုတဲ့စီစဉ်ကနေကြိုးစိုးလိုက်ပါတယ်ခင်ဗျာဒီနေ့စီစဉ်ကတော့ငါးရက်နဲ့ပြန်ပြည်သူနိုင်မလဲဆိုတော့ကျွန်တော်တို့လူကြီးတွေကိုမေးပါပဲဖြစ်ပါတယ်အဲ့တော့လူကြီးတွေအနေနဲ့ငါးရက်ခလေးတက်ပို့ပြီးတော်တယ်တက်တယ်ဆိုတော့ပြသခွင့်ရမယ်အထူးခွင့်ရပဲဖြစ်ပါတယ်ခင်ဗျာကဲကျွန်တော်တန်းထဲမှာဆိုရင်အတန်းသားအတန်းသူအားလုံးစုံလင်နေပဲဖြစ်ပါတယ်ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ပထမဆုံးမိတ်ဆက်ပေးခြင်းကတော့သားငယ်ဖြစ်ပါတယ်ခေါ်ပါလို့ကျွန်တော်ပေးမှာတော့ပြည်သူများအစ်တော်ဆိုင်ဆိုင်ခမ်းလိုက်ဖြစ်ပါလေကဲပြည်သူများခင်ဗျာနည်းနည်းတော့ကိုလူချောက4000တော့ရလာတယ်ဒါပေမဲ့ယုံမလားဆိုတဲ့အကူကြီးတော့စောစောစီသုံးလာတယ်ဗျအဲသူ့အကူကြီးတောင်းတဲ့သူ့ရဲ့တငယ်ချင်းတွေကလည်းတကယ်ကိုအကူကြီးပေးမဲ့ပုံပါပဲဘာလို့လဲဆိုတော့အရင်ကတက်ကြွနေတယ်ဗျမနေ့ကတည်းကကိုယ်လေးတိတ်ပြီးတော့တက်ကြွနေအောင်တွေ့ရမှာပါကဲအဲ့တော့ဆိုင်ဆိုင်ရေတငယ်ချင်းတွေကတော့အစ်စ်တွေလည်းပါလာတယ်เนาะအဟောင်းတွေလည်းရှိသလိုကဲအဲ့တော့မနေ့ကစာတော်လောက်ခဲ့မယ်ပုံမယ်ဘာမျက်တွင်းလေးပါကြာနေလားတညအောင်လုံးစာချက်တာဟုတ်လားမထင်ဘူးဘောလုံးမွေးကောင်းနေတယ်ထင်တယ်ဟုတ်ပြီတယောက်တည်းတော့မဖြေကန်တငယ်ချင်းရွေးဦးဟောမင်းရတတ်တာပဲမနေ့ကလို့ပြောင်းတော့တော့ပေးပေးကြည့်ပဲว้าวว้าวเนี่ยแหละทีนี้တော့အင်ကြီးစင်တဲ့သူဒီကလည်းကိုလူကျော်လေးဆိုတော့เนาะချော့ချော့ချင်းတွေ့ပြီးတော့ချောရတာပေါ့เนาะဟုတ်လားကဲတတဒီနေ့ဘာစာရေးလုပ်ခဲ့လဲစက်စာကုန်လုပ်ခဲ့စက်စာစာကြက်တာတော်တယ်เนาะတကယ်ပြောစက်စာဟုတ်ပြီကဲအဲ့တော့တကယ်ချင်းနဲ့ရွေးပြီးသွားပြီဆိုတော့မေမလာကူညီကူမလာကူညီနှစ်ခုရှိသေးတယ်မေကွန်းတေချာလေးရွေးပြီးတော့တကယ်ချင်းရဲ့အချိန်တွေလည်းကြည့်လိုက်ပါเนาะ6000နာမေကွန်းရွေးချက်ပါငယ်တန်းမြန်မာစမပါဘူးသူတို့အော်နေမှာကုန်လားမပါဘူးမပါဘူးဟောတော့ပါပဲโอเคပါလေပြောနန်းနန်းပြောပါလေတတိယတန်းမြန်မာစတတိယတန်းမြန်မာစတတိယတန်းမြန်မာစမာကျော်တော်နှုတ်သီးဖြင့်တစ်ခေါက်ကိုတရောက်တော့တီးခေါက်တော်ငှက်ကိုခေါ်ပြပါတဲ့ကဲပြိတ္တကြီးသိပါတယ်အခုခုဆုံးဖြတ်တဲ့ချက်ပြင်အချက်ပြရမယ်ဟာနေဦးတငယ်ချင်းချင်းနေတော့မကြည့်တော့လားเนเน่บัวยี้บู่ดูว่าตานาไม่ชิวล่ะบ้อแม่ไม่ชิวเสียบ้อชิบาเด้อ๋อบ้อปั่นบ่ล่ะฮะเนเน่นี่ก็เลยยี้เปี่ยวมาเลยประมาณโหลล่ะอิงเล่จ่ายตะโหลล่ะยี้บ่อ๋อซี้อ่ะใต้สิดตาเว้ยลูกจีนเนี่ยจังสอลงมาไม่เอาเอาตัวนึกก็ไม่เผ่เหมบ่นึกก็ไม่ถูกพี่แกตังเงินจีนนี่ก็ลงอเผ่ยาซอไปสุดแล้วปริตัญญาต่วยมาဖြစ်ပါတယ်แกดีมาแม้อัจฉะปะอาจารย์อยู่เมเสียชิดาอกุญีอยู่มาล่ะกูบ่าตากูเผ่มาล่ะเตียกูบ่าตากูชิมาดีใจเนาะโอเคอะဆိုရင်မာကျောတော့နှုတ်သီးပြင်းနှစ်တစ်ခေါက်ကိုဒရောက်တီးခတ်တော့ငှက်ကိုခေါ်ပြပါတဲ့တက်တော့ငှက်နေဦးအဖြေတိုက်အောင်မယ်ဖိုးအောင်လုံးမဖြေတာလေတက်တော့ငှက်ငါလာတူးနေတယ်သားငယ်တက်တော့ငှက်မမောတက်တော့ငှက်နန်းနန်းတက်တော့ငှက်သူရောကွာတက်တော့နေဟာတမိသားစုလုံးကတက်တော့ငှက်ဆိုမှတော့မှန်ပါတယ်6000ရပါပြီငယ်ငယ်
ငယ်လေးတွေကကာတွန်းအများကြီးရတက်တောင်းရဲ့ဝူဒီဝူဒ်ဘိုက်ကာကဲတိတ်လွယ်တဲ့မိကုန်းလေးကိုမမေးမိအောင်လုပ်ပါမှာကဲအားလုံးအမှန်ပါလေအားလုံးနဲ့တော်ကြပါတယ်ကဲဒီတကား8000နဲ့မိကုန်းရွေးချယ်ပါမမတရားရမိုင်းသမိုင်းဟုတ်ပြီတရားရဲသမိုင်းတရားရဲသမိုင်းကတော့8000နမေကိုမှာပထမမြန်မာနိုင်ငံတော်ကြီးကိုတီထောင်တော်မူခဲ့သောမင်းကိုဖော်ပြပါကဲဒါလည်းလွယ်ပါတယ်8000နမေကိုဘယ်သူယင်ပြီးမလဲเฮ้ยโอเคตัวเนี้ยเนี่ยผิดยอดไปดิไซไซคุณยืนรู้อย่างเนาะเมย์รู้อย่างเนาะฮะเสร็จป่ะดิอะคุณยืนมาแล้วกูว่าตากูขึ้นมาก็มาตากูขึ้นมาถูกป่ะครับโอเคประถมเมียนมาနိုင်ငံတော်ကြီးကိုတီတောင်းခဲ့တော့မင်းကနာမည်อนรัฐသိကြတယ်ပေါ့သိကြတယ်โอเคจอตะไม้เสียอีบาเลยจนว่าตะไม้เสียอีโอเคผิดได้มั้ยโหว่าลงอนรัฐมีဟုတ်တူပြန်ပြီတောင်းငယ်အနောယထာမင်းမွမွအနောယထာမင်းနန်းနန်းအနောယထာမင်းသူရရေအနောထာမင်းယေဘူကတမိသားစုလုံးကအဖြေတွေတူနေတာ8000ရသွားပါပြီအဲ့တော့ဒီဟာအရန်ရေးကြီးရဲ့အချိန်လေးပါနောက်တော့အနည်းဆုံးအဆင့်50မြောက်ကိုကျော်ဖြစ်ရမှာဖြစ်တဲ့အတွက်တသိန်းနဲ့မေကွန်းအလဲကိုရောက်ရှိနေပြီဖြစ်ပါတယ်ဆိုတော့ဒါမဲ့သူတို့ကမေကွန်းနှစ်ခုပြည့်သွားပြီဆိုတော့သူတို့ကနှုတ်ဆက်လိုက်ပါဦးကျေးဇူးတင်တယ်ကြောင့်ကျေးဇူးတင်ပါတယ်ရှိတ်တော်ပြီတော့ဟုတ်ပြီကဲသူတို့ကတော့တော်ကြောင်ပြသွားပြီဆိုတော့နောက်တဲ့တငယ်ချင်းရွေးအောင်မယ်ကဲဘယ်သူရွေးမလဲအင်္ဂလိပ်ယူလိုက်ပြီခုနယောက်ျားလေးဆိုနန်းနန်းလာပါဘာကဲဒီနေ့ရောဘာစာရေးလုပ်ခဲ့ပြောသင်ချာရဲ့အင်္ဂလိပ်စာသင်ချာရဲ့အင်္ဂလိပ်စာရဲ့ပြီးရောဘာရလဲ General knowledge လဲရပါတယ်ကောင်းလာပြီလားကဲအဲ့ဆိုရင်အဲ့ဒါဆိုရင်တကယ်ကြီးရွေးပြီးသားပြီဆိုတော့တသိန်းနဲ့မင်းကိုသေချာရွေးရမယ်နော်ရွေးပါအင်္ဂလိပ်စာဟုတ်ပြီပြစ်စမာတဲ့အင်္ဂလိပ်စာဟာဖယဲသီးကိုအင်္ဂလိပ်လို့ပြောတယ်ရေကြည့်တာတော့ကြည့်ရအောင်လေရေးရမယ်ဒီတကရေးရမယ်ဟုတ်ဇာကျွန်တော်သိလို့သိရဲဒါမဲ့တက်ဆက်ထဲလာခွဲပြီးရေးရလားမသိဟုတ်အကြောင်းစီအောင်အမှုမပတ်စေနဲ့ဟိုဘာတော့ဖြေကျွန်တော်ပြောပြရတာဟိုဘာတော့ဖြေကောင်းမလေးဆိုရင်ပြောပြမယ်ဆန္ဒခံလိုက်ယောက်ျားကြီးဖြစ်တော့မပြောဘူးအသေးသာတက်အမေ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 စာလုံးပေါင်းတာတော့ gravity တို့မျိုးရေးပြီးပေါင်းတာ hip hop hip hop ကချောင်းတော့ထိမ့်သိမ့်တာတော့လုံးအောင်တလုံးပေါင်းထိမ့်နော်သိဘူး gravity လိုမျိုးဆိုတော့မဖတ်တတ်ဘူးចောင်းဆရာဖြေရတော့ပြီလားနန်းနန်းရပါပြီဆိုင်ဆိုင်ရပါပါပြီဆရာချက်ပြမယ်ချက်ပြမယ်โอเคသတော်မျိုးတို့ဖြေရပြီလားရပါပြီသိကြတယ်နော်ဟောပြုံးစည်းစည်းနဲ့ကြည့်နေရတယ်တိတ်ဆန်းမျက်နှာပိုးတက်ဆန်းဟောပြီပြုံးစည်းစည်းနဲ့ကြည့်နေတယ်ဒီဖြေကလွယ်လို့လားလွယ်လို့လားရပါပြီဟာသိကြပါပြီဒီခါတသိန်းအမှန်ကန်ရရမှာကဲအဲ့ဒါဒီဖြေကိုကိုဘတော်ဖြေမှာလားကိုကြီးရောကိုကြီးယူမှာလားဖြေပြီးသွားပြီဆရာကိုဘတော်ဖြေမှာအဲ့ဒါနှုတ်ကနေစာလုံးလေးပေါင်းပြပါကဲပြည့်တက်ကြည့်သေးအောင် W A T E R M E L O N watermelon ဒီတစ်ခါ8000လားမသိရမှာနော်ဟုတ်ပါဦးအော်တသိန်းရမှာပဲဟောဝိုင်းလားကဲခလေးတွေကြီးနေကြတယ်ဟာဟာဟာခလေးတွေကြီးနေတာဟာဟာဟာ有记得喽
ဟုတ်ဘူးလားဒီဘက်လေဒီဘက်လေနောက်မှာဘာလို့ပြပါလို့လဲပြင်တယ်ရှင်ကဲခလေးတွေကြီးနေတယ်နောက်တစ်ခါလေးကြီးပြပါအောင်ကဲဆိုင်ဆိုင်ခန်းလိုက်ရဲ့အဖြေကိုကလေးတွေကြီးနေကြပါတယ်ကဲဒီတစ်ခေါက်တော့သူ့ခင်ဗျားတော့ကျွတ်ကျွတ်ကျွတ်ဖြစ်သွားပါပြီကဲအခု W A T E R M E L O N ဆိုတော့စာလုံးလေးကလေးတေချာပေါင်းထားတယ်ရေးထားတဲ့လက်ရေးလေးကတော်လှပါတယ်ခင်ဗျာဟဲ့ကြီးတုံးမယ်ကဲဆိုင်ဆိုင်ခဲလိုက်တသိန်းရသွားပြီနားကြပါလေဘာလို့ညီရောမန်နေဆိုရင်ညီပါနဲ့လားကဲရုပ်မြင်တိုင်းကြိုက်ပြည့်တယ်များခင်ဗျာအဲ့တော့အားလုံးကလည်းအဖြေမှန်မယ်လို့ထင်ပါတယ်ကစ်သားမိမိတို့ဘာလို့ညီတာလဲတဲ့ဘာရလဲအဖြေ water water me လို့ဟေးအော်လောက်လောက်တော့နန်းနန်းဘာW A T E R M E L O N watermelon Okay အလုံးတော့ပါတယ်နာတိငါလောက်တော့မင်းကောင်ရဲ့လာတောင်းဆောင်များရောက်ချောင်းပြရောက်ချက်ပြီလာဒီတော့ဒီရင်တင်းရစမ်းကြမယ်ဒါဆိုငါတိုင်းနဲ့ပြန်ပြူနိုင်ပြီးသားမဟေး Okay ငါတိုင်းနဲ့ပြန်ပြူနိုင်ဆိုတဲ့စီစဉ်ကိုကျွန်တော်တို့ဆက်လက်တင်ဆက်ပေးနေပါတယ်ခင်ဗျာ Okay ပြည်သူများအချစ်တော်စိုင်းစိုင်းအားမကညာရရှိသွားပြီဖြစ်ပါတယ်အဲ့တော့သူ့ရဲ့တငယ်ချင်းကလည်းနန်းနန်းဆိုတော့တေချာလဲကူညီပေးဦးမှာလीဟောဆိုတော့နန်းနန်းဆိုင်းဆိုင်ပြိသက်เนาะအဲဟုတ်တယ်ကဲအဲ့တော့အများကြီးเนาะအများကြီးအများကြီးခွင့်ရေးရှိတယ်အဲ့တော့ဂျက်ပေါ်မေကွန်ရောက်တော့မှာလားမသိဘူးကဲဒီကတသိန်း2000နဲ့မေကွန်ရွေးချယ်ပါဒီစမာဒန်ပင်ချာတသိန်း2000နဲ့မေကွန်ပြပါလေကဲတသိန်းတော့မိကောင်ကတားငယ်တွင်တယ်เนาะကျုပ်နှစ်ဒါဇင်ရှိသည်တဲ့ကျုပ်ခုနှစ်လုံး꿰ပြီးတော့ကိုလုံးအကောင်ပေါက်သွားတော့တဲ့တားငယ်တွင်နဲ့ကျုပ်ဘယ်လောက်ကြံလဲကဲတွေ့ရမယ်နှစ်ဒါဇင်နှစ်စနစ်နယ်24ခုနှစ်လုံး꿰တော့ဟင်းကိုလုံးအကောင်ပေါက်ခုနှစ်ကိုယ်ဆို16 24ရောက်ခုနှစ်လုံး8လုံးငါတို့ဖြေရပြီဆိုရင်တော့အချက်ပြလိုက်ပါတော့24 9ခွင့်ပေါင်းတော့16 24တွေက16 9 8ဟုတ်တယ်လေဟောလိုက်လားကဲသုံးမိတဲ့ချောင်းရင်တော့ချက်ပြပါ16တွေက9 9 8ဟုတ်တယ်ကဲချက်ပြဆိုတော့အကူကြီးရှိတယ်အကူကြီးယူမှာလားမယူ8ကဲအဲ့တော့ပြည်သူများခင်ဗျာအခုတသိန်း2000နဲ့မေးကုန်းမှာရှစ်လုံးကြံနေဆိုပြီးတော့ဆိုင်းဆိုင်ဖြေလိုက်ပါပြီကိုအောက်ကိုဖြေတော့ခင်ဗျတကယ်လို့မှားသွားရင်အသက်ကယ်ကူညီတော့ရှိပါသေးတယ်အဲ့တော့ဖြေတိုက်မယ်တားငယ်ရှစ်လုံးမုံမုံရှစ်လုံးလူရရှစ်လုံးနန်းနန်းရှစ်လုံးဘိုးဝလုံးရှစ်လုံးကဲအားလုံးကဖြေတွေတူနေပြန်ပြီကဲအတိုင်ပေါက်ညီလာတဲ့တကယ်ချင်းအုပ်စုဒီဒီကနှစ်သိန်းမပြောရသေးဘူးလေလက်ခုကစွတ်တီးကျင်တယ်ဟလာကဲချစ်လုံးဘလို့ချစ်လုံးတွက်တဲ့ပုံစံလေးပြောပြပါဦးတဒါစင်ကို12လုံးရှိပါတယ်ဆရာဟုတ်ကဲ12 4 24ပါဆရာဟုတ်ပါတယ်ခုနှစ်လုံး꿰ပြီးတော့ခုစိတ်ထဲမှာမှတ်9000 10ခု8 90 10ထောင်းတာလေ9000ထောင်း9000ထောင်းလို့ပါခု8 90 11 12 13 14 15 16ပါဆရာ24တရား16ကိုနှုတ်တော့800ပါဆရာတသိန်းနှစ်သောင်းရသွားပါပြီ။နားကြပါလေ။ကဲအလောက်တော်မှာတော့ဒီတစ်ခါခက်ခက်လေးမေးခွန်းလေးတွေပါသေးနော်။တကယ်ကိုလာပါလိမ့်မယ်။ကဲ။အာနန်းနန်းမေးခွန်းတစ်ခုပြေးပါပြီ။ဘာလို့မလဲ။ကိုညာကိုပြထားပါမယ်ရှင်။တတာ။ဒီပေါ်ဒီရန်ကစားနေ။ဒါပဲ။ fighting ။ဒါ။ကဲဆိုင်ဆိုင်ရေဆိုင်ဆိုင်ရေ